Hello, along Talizaba. Computer learning in Rakhine Nibige Brambi Kosovare, General Zanibige, a Lodi Nine Shonilo, Karila Salinine, Mianilo Nibige, video matata, the wa, the pian, crya, prepare. Get any kind of big video at the shit about Tabila prepare, video, a corner and a Photoshop ko nibige, Patama uso basic kaba nibige, Lela ni Ludi atwa. Pre sabige lela lube pre atwa basic anibige Photoshop ko zabe tongla sa nibi pravila bo pre bare Photoshop ko zabe tongla le pravila be thega nibi thakade de license pong shi di ko zabe lawle sa thakade pravila bo pre bare license pong so sa nibi ro map bulan lobu sa be pre de a low shot sa da low shot po sa di ma pre theory tab pong shi pre bare ige parama song tong le Photoshop ka nibige manga nibige Photoshop Adobe Photoshop 2022 play bare matongza de recommend la zaga ne bige tongbu soge de Photoshop 2022 ko tongza po kong bare feature di ne po bige song bare Photoshop 2022 play bare isa arrow shin na play bare yan sa ko tongbu recommend lo bare license pong di so ne bige za be phun ne so license pong ne bige e be phun ne play bare e be phun ne ba ye za be lo le sa ne bige sa bige le la ke ra aw ye Photoshop ko phon la me Photoshop ko phon sa ne de ma paper down shin ma ne bige file so ya ne ya pa bare thom ho de ma new file so ta de pa bare ye isa ma pa de atwa ne Photoshop software de 2022 down thare ma ho de lu di atwa ne bigeဒီမှာတော့ file တော့နှိပ်လိုက်ပါဒီမှာ new ဆိုပြီးပါပါလိမ့်မယ် new new okay new file ကိုနှိပ်လိုက်မယ်နှိပ်ပြီးစမှာနေပြီဒီ Photoshop 2022မှာဟုတ်တယ်ဒီတူဒီအတွက်ကကြခဲ့ဒီပဲပုံစံမျိုးပို့ဖို့မဟုတ်ပါအခါပုံစံမျိုးပေါ်လာပါလိမ့်မယ်ရေကလေးတော့ဒီပဲမပေါ်ကလေးတော့တခုလေ computer ဒီဘက်ဘေးမှာပေါ်ရစားတော့အတူတူပါရေက image နာမည်မှာနေပြီခုပြီးလိုက်ပါမယ်ဥပမာနေပြီ let's say main photo let's say main photo okay အစားမနေပြီဒီမှာဒီနေရာမှာနေပြီpixel ဖိုက်နေဖို့လိုပါတယ် pixel ဖိုက်နေဖို့လိုပါတယ် sorry pixel မ inches ဖိုက်နေဖို့လိုပါတယ် inches ကနေပြီလက်မပါ inches ဖိုက်နေဖို့လိုပါတယ် inches မှာနေပြီokay မလေးအောင်မှာwidth ကနေပြီလေ height ကနေပြီcrowd လောက်ယူလိုက်ပါမယ် crowd ပြီးရင်နာမနေပြီorientation ကိုယူလိုက်ပါမယ် orientation မှာဒီအရာလိုက်ကိုယူလိုက်ပါမယ်ဒီကအဲ့ဒါအောက်ကစားဒီမှာတော့ white ပြရပါပေါ့ white ပြရပါပေါ့အပူအောင်ပြရပါပေါ့8 page ဆိုကြလေးရပါတယ် color မှာနေပြီRGB color okay အောက်ကစားဒီမှာတခုလို့ဆိုတယ်မလို့ပါရေဒီမှာ create ကိုနှိပ်လိုက်ပါမယ် okay ရေအဲ့ဒါနေပြီrow depth ပုံ set ပြပါတယ် width ကနေပြီလေ height ကနေပြီcrowd ပြပါတယ်row depth ပုံ set ပြပါတယ်ဒီrow depth ပုံ set မှာဒီမှာအရှိုးဒီကြောင်ကိုဖျက်ရပါပေါ့ဖျက်ရဖို့ဆိုကြဒီrow depth ပုံ set နဲ့လုပ်လို့မရပါ license ပုံကိုနေပြီရေဒီမှာအရှိုးဒီမှာအဲ့မှာနေပြီပါပါလေးပေါ့ effect down ရှိမှာ effect down ရှိမှာပါပါလေးပေါ့ crop ဆိုပြီးcrop crop ဆိုပြီးပါပါလိမ့်မယ် crop crop ရေမပါရလူဒီအတွက်ကြခဲ့ဒီမှာထားလို့မတွေ့လူဒီအတွက်ကကြခဲ့ effect page မှာ right click ကိုနှောက်လိုက်ပါမယ် right click ပါနာ left click မဟုတ် left click နဲ့ right click ကိုနေပြီးအသေးရှာကိုကိုပနားလေးပို့လို့ပါတယ် left click ကနေပြီးbell click ကိုပို့စားပါဒီright click ကနေပြီးညာ click ကိုပို့စားပါအများအားလက်ညှိုးနဲ့ left click မှာနေပြီး mouse ကင်ထားလို့ရှိလက်ညှိုးကနေပြီး left click ဖိပြီး left click ကနေပြီးright click ဖိပါတယ်right click ကိုနှိပ်ပြီးစံနဲ့အမှနေပြီး crop tool ဆိုပြီးပါပါတယ်အမှ crop tool နေပြီးနှိပ်လိုက်ပါမယ် crop tool ကိုနှိပ်ပြီးစံနဲ့အပိတ်စာရှိပို့လာပါလိမ့်မယ်အရှိုးဒီမှာအပိတ်ဆွဲပြီးနှိပ်ရပါတယ်ဒီရပ်ပိတ်ဆွဲလို့နှိပ်လိုက်ရတယ်ဒီခုနကအပိတ်ဆိုတခါတည်းအမှအပိတ် down share ကန်ပြီးဆွဲပိတ်ကလေးရပါတယ်အမှlicense ပုံနဲ့မှနေပြီးအများပန်းအရှုလူတွေကနေပြီးတလက်မလောက်စားပုံမြောက်ပါတယ်width လေးတလက်မဒီ height လေးတလက်မဒီရန်စာကနေပြီးနည်းနည်းမာနမာရေကလေးဘဝကောမကြရှင်ပါလောက်စားကနေပြီး
Nene Krelo Shulo, Lao Nipi, Kuza Gowe, Nene Young She, a young she bitch in all by a bay. A bay Talema so a bay lay town on the big, they gone Krelo Shulo, Malaba, General Mabare, Nene young she, okay, Nene young she, go message in a live with us, a young she was general Swelebame, Pisanet, and Tabo, Collection. Okay, general is a Rabaya, is a lobo de Rabaya, general, like Sapon Tabo, you get general Dapun Lobabo, Dapun so get general, like Sapon Rebo de Dapun the Bolubare, ye general Dapun the bone, in Tanaka down like me, some bravo. Okay, Upamani bige, a Dapunani bige, general lobo, the passport Dapun Betalibabi, passport Dapun Betalibabi, Ima. Lobo passport up when you get economy big safe level like me. Okay, you get general Photoshop go banana get me. You get the ma general go logo double like you get me. Go logo double money be a general open connect me. Open connect as ma go double zanama terrace or table of a go computer ma. 이게 바람아서 마쿠나가 대봉하는 비즈노 데스크톱 마탈레 바레 데스크톱 마 로봇 대봉 바레 이게 클릭 로비게 레프트 클릭 로비게 오픈 건네리 바메 오케이 이게 이 대봉시라 봐야 이 대봉시 앞에 티타 라 테로 라레 이게도 디 아나가사디고 로 아야 피하게 바메 대봉하러 퀄리티 거무공샤 이게 이자고니 비게 또 시고 간비게 레프트 클릭 거 내시 아야 pop nearly by me, you get two piala. Tomahawk general, a toshio kaimani bige, left clean and navy general, swim na, a mabushima typically, to piala ware. Yanto go general, piau becama general, eat up my lotion at Lulu Rababo. Mahulushi general, lotion a pay, Luashuri, Pelababo, lotion by Maravina, Yanto go my pialoshi, Umatapun saunas or yuras are Tibisati Preta Bare. Okay, you get general, is only big, Piagapame, Piazza general in a mad. Paper township general magic wand tool go bare yan kaung shin ne de general kala tu shedi go general ayan phya lai ge ba me thum ho is a shin ne phya ge le ra bare ye kaung shin ne phya lo ra bare polygonal bare polygonal ne general shima tu prabi tha de atain lai lo re si ba ya de general photoshop 2020ne ada sha ka yan sa phit bare e general tu icon shi go hnai lai sa ne tu yan sa go sa pe lo re sa tu da de prabi tha bare ये general a magic one to know about general in a money be a mirror city pani in a man. You get a mirror city and big to a magic one elephant big to had him a pet. That point of long way to Pelarima. You get Yankone as some pray, you get the connect general logabe. In a shape on Shilebame. Okay. General the best on lower babo. Okay, the best is a one shape over me. A one shape, yeah, a one shape or other the best in it. John Lange. Okay, big general backspace collection general Piale Rabare. Okay, you get is a second name general. Okay, Marky general is a second name general. The left click cool how Nalibame. Maybe general background color general big erase lobby. Yeah, is a general left click and name swim general kuna look in Yago Labis and sway you labame. Pow. Replace a general in a ma. Latibame, Latibis and a passport license bone. Hudima general, the pep back down there, a pep back down as an ibige. Dinama, the Nini singing babo. A pelolo maraba. General, the Nini people and Inish is swillabame. Okay. Inish is swillabame. Okay, antagonalibame. Piece and general kuna crop tool when you begin. Bralame, right click tame, crop tool. Piece and general antagonalic everywhere. The Alcasa general preppy the regular balime. Okay. The general background money be a general on Peter at time, the around this one be a Peter at time general, a say on she or tear bubble. A say on she a brown shiva. A brown so be a brown net is a new general, a cry by a brown native. In a brown mataka a new shape playing a bubble. In the Krelo Shulo Kong, and the Ramas of the Rabba. What a Krelo Shulo, a sample by Lolo Rabare. Ige general de yes sikalago ima take babo ima table da general inama
ပုံမှန်တဲ့ဆိုကြအိမ်နာမှာရှိပါတယ်ရန်စီအရောင်ထိတာကျွန်တော်မှာကနည်းနည်းပေါ့ like ကလေးထားလို့ရန်နေရာမှာမရဖိနေပါတယ်ရေကကျွန်တော်အိမ်နာရှိကို right click နဲ့လေးပြီးနေပြီးစတဲ့အိမ်နာမှာနေပြီးက paint bucket tool paint bucket tool ကိုကျွန်တော်နေလေးပါမယ်ရေက background မှာနေပြီး click ထားပါပေါ့ပြီးတဲ့ကျွန်တော်ဖောက်နေလိုက်မယ် okay ရေကျွန်တော်အနောက်က background color လာဖြစ်ပါတယ်နောက်လာစတဲ့ကျွန်တော် eraser tool ကိုလောက်ပါမယ် eraser tool ကိုကျွန်တော်ယူပြီးစတဲ့ depth ကို click ဒီ select ထားပါပေါ့ဒီနေ့ရှေ့မနာကျွန်တော်တို့ပင်နာကဒီ apron ရှိလေးကိုလိုက်ဖြတ်ခဲ့ပါမယ်ဒီမှာတာရာခဏရှိရပါပေါ့ okay okay ဒီ apron ရှိလေးကိုပြီးလိုက်တဲ့ကျွန်တော်တို့ inner ကိုပြန်လာပြီး right click ထားပါမယ်ဒီမှာ blur 2 ကိုကျွန်တော်တို့ရပါမယ် blur 2အများဖက်ဒီဘက်တောင်းမှာပါခဲ့ပါတယ်ရန်ထိုးစီကနေပြီးကျွန်တော်မှာခုနပြရပဲ click ထားလို့ဒီဘက်တောင်းမှာ round စားပါဒီကကျွန်တော် blur 2နဲ့နေပြီးနေပြီးစတဲ့အနေနဲ့ရှေ့လုံးမနာပေးနောက်ရှေ့ဒီကိုကျွန်တော်တို့လိုက်ပြီးနှိပ်ပါမယ်ဒါဖြစ်ဆို blur 2ကနေနေရှေ့ဝါလာတဲ့သဘောပါသူကဒီဝါလာစတဲ့အနောက်ကကျွန်တော်တို့ background အစိမ်းအောင်ရှိတဲ့နေနေ row seller ရဲ့ပုံစံမျိုးရှေ့ဖိတ်လာပါပေါ့ဒီကျွန်တော်တို့ဒီပဲ Photoshop နဲ့လောက်စားတော့မှန်ပေမဲ့ကျွန်တော်တို့နည်းနည်းဓာတ်ပုံစံအသက်ဝင်လာဖို့ဖိတ်ပါတယ် okay နည်းနည်းပေါ့ဆိုရပါရ ပေးနာ down ရှေ့ပါ okay ရေကကျွန်တော်တို့ဇာနေပြီးမှာ right click ထောက်ပြီးကျွန်တော်တို့ pattern image ကိုနှိပ်ပါမယ် flatten image ကိုနှိပ်ပြီးစတဲ့ကျွန်တော်တို့မှာ image ကိုလာပြီးadjustment မှာဒီ brightness နဲ့ကျွန်တော်တို့ contrast ကိုနှိပ်ပြီး color ရှင်းနေရှင်းနေပါမယ် okay okay ရေကကျွန်တော်တို့ဒီမှာရပါလားကျွန်တော်တို့ဒီ passport ဓာတ်ပုံရပါဆိုတော့ကျွန်တော်တို့ဇာနီပြီးအရှိုးလူတွေကနေပြီးဒီမှာအန်ဂျီထိစာရှင်မျိုးကိုကြိုက်ခဲ့ပါတယ်အန်ဂျီထိစာဒီခေါင်းမှာနေပြီးအန်ဂျီထိစာကျွန်တော်ရဲ့အန်ဂျီထိစာကိုနေပြီးနောက်ထပ်တဲ့ပြပြီးလိုက်ပါမယ်အန်ဂျီတဲ့ဇာပဲထိလေးဆိုတာနေပြီးအန်ဂျီထိစာကိုနေကျွန်တော်နောက်ထပ်ပြပြီးလိုက်ပါမယ် okay ရေကကျွန်တော်တို့ခုနနေရာကိုပြန်လာခဲ့ပေါ်ဒီမှာ file ကိုနေပြီး new နေရာကိုနှိပ်ပါမယ်ပြီးကြတဲ့ကျွန်တော်တို့ဒီမှာ inches ပြန်ရပါဖို့ width 4 and height 6ပြန်ရပါမယ်ရေက create ကိုနှိပ်လိုက်ပါမယ် okay ရေကကျွန်တော်တို့ဒီဓာတ်ပုံကိုလာပြီးကျွန်တော်တို့ left click နဲ့ဆွဲပြီးတနာကနေရာကိုလာလိုက်ပါမယ် okay ရေနည်းနည်းရှင်းငေးလိုက်ပါမယ်အချို့လူဒီမှာအပယ်ငေးရကြည့်ရခါနေပြီးဒီ control ကိုနေပြီးနှိပ်ထားစာမျိုးရှိပါတယ်ဒီ Photoshop version ပုံမှာနေပြီးစကားပြောတော့ပါတယ်ရန်စာနေပြီးကျွန်တော်တို့မှာကြခဲ့ဒီ2020မှာသုံးဝင်လူတွေအတွက်ဒီ shift ကိုလေးနှိပ်ကြတာမလို့ shift ကိုနှိပ်လို့ရှိခဲ့အပယ်ဖိလာတတ်ပါတယ် okay ကျွန်တော်တို့ Photoshop 2020မှာက shift ကိုနှိပ်ခဲ့အပယ် tab ကနေပြီး original မဟုတ်ဘဲနဲ့အပယ်ရောင်းလာတတ်ပါတယ်ဆိုတော့ဒီမှာဆိုရင် control ကိုဒီအရှိုး Photoshop version မှာ control ကိုနှိပ်ရပါတယ် control ကိုနှိပ်ခါမှဒီပဲတေးလောက်စားဖိတ်ပါတယ်ဒီကအခုကျွန်တော်တို့မှာ control ကိုနှိပ်စတဲ့ဒီပဲနားရတဲ့အတိုင်းကျွန်တော်တို့ဖိတ်လာပါလိမ့်မယ်ဒီက Photoshop version 2020မှာကျွန်တော်တို့တစ်ခုလေးလောက်စားမလို့ပါ okay ဒီကကျွန်တော်တို့ဒီအတိုင်းပဲဆွဲလိုက်ပါမယ်အများပဲကျွန်တော်တို့ဒီမှာဓာတ်ပုံကျွန်တော်တို့ဓာတ်ပုံတော့ထုတ်ရတဲ့ခါနေပြီးကျွန်တော်တို့ဓာတ်ပုံမှာနေပြီးခုနကကျွန်တော်ပြခရတဲ့အတိုင်း white နဲ့ကျွန်တော်တို့ဒီ height မှာနေပြီး46to ဒီဥစား46ဓာတ်ပုံအဖာထားရရှိပါတယ်ရန်အဖာနဲ့ကျွန်တော်တို့ကိတ်ပြီးထုတ်တာပါဒီဓာတ်ပုံအဖာမှာဆိုကျွန်တော်တို့46ဆိုတဲ့အတိုင်းကျွန်တော်တို့ရန်မှာနေပြီးအများဆုံးကန်တာနေပြီး3ပုံပဲကန်ပါတယ်3ပုံဒီရန်3ပုံကိုနေပြီးကျွန်တော်တို့ပြေးလို့ရှူလို့အသေးအရှာတညီလေးထုတ်ခဲ့ပါပေါ့ရေကကျွန်တော်တို့အမှနေပြီးalt alter ကိုကျွန်တော်တို့နှိပ်ထားတာပါပေါ့နှိပ်ထားပြီးတိုင်းနေပြီးအမှမြောက်နှစ်ခုရှိပေါ်လာပါလိမ့်မယ်ဒီကျွန်တော်တို့ left click ကိုနှိပ်ပါနေပြီးဘေးနားရှိကိုဆွဲလဲဆန်တဲ့ပုံတူတပုံထွက်လာပါလိမ့်မယ်ကျွန်တော်တို့ either လုပ်ဖို့အတွက်နေပြီးအမှကတခေါက်လာအမှနေပြီးအမှ u ရပ်ပဲလောက်စားတာဟာလည်းမလိုပါရကျွန်တော် edit ပုံကပဲကျွန်တော်တို့ copy ယူလေးလုပ်ရပါတယ် okay နောက်တစ်ခါတိုင်း alter ကိုနှိပ်ပြီးကျွန်တော်တို့ right ဒီ left click ကိုနှိပ်ပြီးနဲ့ဆွဲလိုက်ပါမယ် okay ဓာတ်ပုံလေးကနေပြီးနည်းနည်းစိနေပါတယ်ဓာတ်ပုံလေးကိုနည်းကျွန်တော်တို့ဒီ arrow ရှင်နဲ့နည်းနည်းခွာလိုက်ပါမယ်ကျွန်တော်တို့ဓာတ်ပုံထွက်လာတဲ့အချိန်ကနေပြီးနည်းနည်းကတ်ကြည့်ရှင်နဲ့ညှက်လို့ရအောင် okay ဒီကလောက်ဆိုပြီးအဆင်ပြေပါရဒီကျွန်တော်တို့ left click ကိုနှိပ်ပြီးကျွန်တော်တို့ select သုံးခုလုံးကိုလုပ်လိုက်ပါမယ်လုပ်ပြီးဆိုင်နဲ့ကျွန်တော်တို့နည်းနည်းရှေ့ထပ်ငေးလိုက်ပါမယ် okay ဒီက is နေပြီး
general license ပုံ site အမှန်ဖိုက်ပါတယ်ဒီကသုံးခုလုံးကို select လုပ်ထားတဲ့အတိုင်းကျွန်တော် author ကိုနှိပ်ပြီးအောက်ပေါ်ပြန်ဆွဲလိုက်ပါမယ် okay ဒီကျွန်တော်တို့ကိုဓာတ်ပုံစာနှစ်ပုံထုတ်ဖို့လေ crop ပုံလား3ပုံလားစာနှစ်ပုံလေ6ပုံလား12ပုံလားဒါဟာတဲ့ဆွဲလိုက်လို့ရပါတယ် okay 12ပုံထုတ်ဖို့ဆိုကြတော့ဒီပဲလောက်ရပါပေါ့ okay ဒီကအောင်လို့12ပုံထုတ်ဖို့ဆိုကြတော့နည်းနည်းရှင်းထိုင်ခဲ့ရပါပေါ့ okay ကျွန်တော်တို့ဒါ license ပုံရပါရlicense ပုံရပြီးစတဲ့ကျွန်တော်တို့ a ဘက်မှာ right click နောက်ပြီးစတဲ့ဓာတ်ပုံတစ်ပုံမှာကျွန်တော်တို့ right click နဲ့ပြီးစတဲ့ flatten image ကိုနှိပ်ပြီးစတဲ့ကျွန်တော်တို့ဒီဓာတ်ပုံစာနေပြီးအောင်လုံးတစ်ခုတည်းဖိုက်လိုက်ပါရအောင်တစ်ခုတည်းဒီကကျွန်တော်တို့ color shade brushing လုပ်ရပါတယ်ကို printer ကျွန်တော်တို့ print ထုတ်ဖို့ကို printer မှာနေပြီးကျွန်တော်တို့ see around တခါတကြရဲ့ printer မှာဟောင်းလို့ရှိခဲ့ see ဒီဇိုင်းနေပြီးဒီပုံမှန်မဟုတ်ဘဲနဲ့ဒီကျွန်တော်တို့ဓာတ်ပုံမှန်ထုတ်လို့ရှိခဲ့ see နေစားတော့မှုံစားတော့ဖိတ်တတ်ပါတယ်ဒီကို printer အလိုက်ကျွန်တော်တို့ create မှာနေပြီးရမှာကို printer က see ပုံတက်လာဆိုကြနေအလန့်ရှိပြီးတာတန်းတော့ထုတ်လို့ရတယ်ဒီထွက်လာတဲ့အခါနေပြီးပုံမှန်ထွက်လာပါလိမ့်မယ် okay ဒီအစားကနေပြီးကျွန်တော်တို့ passport ပုံရပါရဒီပဲလုပ်ပါတယ် passport ပုံကိုကျွန်တော်တို့ print ထုတ်ဖို့ဆိုကြ file မှာနေပြီးမှာ print ကိုလာလိုက် printer နဲ့ရှိတ်ထားလို့ရှိကြကျွန်တော်တို့ထုတ်လို့ရပါရဒီကိုကတာ print မထုတ်သည့်ဒီဓာတ်ပုံရှိကို save ထားဖို့ဆိုကြကျွန်တော်တို့အမှာ save as လို့ပါပါတယ် save as ကိုနှိပ်လိုက်စမ်းနဲ့ကျွန်တော်တို့အမှာ jpeg ကိုနှိပ်ပါမယ် jpeg ပြရပါပေါ့ okay ဓာတ်ပုံမှာနေပြီးကျွန်တော်တို့မှာကိုလှကြောမှာနေပြီးကိုလှကြောဓာတ်ပုံတစ်ခုနာမည်ပြစမ်းနဲ့ကို save လုပ်ဖို့နေရာမှာကျွန်တော် picture မှာ save လုပ်ထားဖို့လား desktop မှာ save လုပ်ထားဖို့လားကျွန်တော်က desktop မှာနေပြီးဥပမာ save လုပ်လိုက်ပါမယ် okay ဒီ save ကိုနေပြီးစမ်းနဲ့ကျွန်တော်ဒီမှာ resolution ကိုနေပြီးလုပ်ရပါတယ် quality height လား maximum လား low လားကျွန်တော်တို့အများအား height ကိုထားပါတယ်ဒီအမှာကို file လာနေပြီးဇာလောက်ထိယူဖို့လေ quality 4567 okay ဒီမှာရေကို quality ဓာတ်ပုံဒီကျွန်တော် size စာရင်ပြီးဒီ338.8k ရှိပါတယ်ဒီကျွန်တော်တို့ 1MB တော့မရှိပါ okay ကျွန်တော်တို့ 1MB တော့မရှိပါ maximum height ကိုလောက်ထားကြပါ height ဆိုကြလေတော့ကျွန်တော်တို့ 1MB လောက်တော့မရှိပါ okay ဒီကျွန်တော်တို့ save လိုက်ပါမယ် okay ဒီကျွန်တော်တို့အမှာဓာတ်ပုံမှာလောက်နေပါရ okay ဒီအစားနေပြီးကျွန်တော် passport လောက်တဲ့နည်းကိုပြပြီးတော့ဖိတ်ပါတယ်တခုခုမိစရာရှိကလေးကျွန်တော် page မှာနေပြီးသို့မဟုတ် YouTube video အောက်မှာနေပြီးမိထားလို့ရပါတယ်အောင်လုံး review ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နောက်ထပ် video အများကြီးတာပြီးလက်ပါမယ်ကိုပြီးရှန်ရဲ့အချက်လက်ရှိကလေးကျွန်တော်ကိုနေပြီး comment အောက်မှာမိထားလို့ရပါတယ်ကို research ပြီးဇာပေ video မျိုးကိုလေ့လာရှန်လေဆိုရဲစာကိုနေပြီးလေကျွန်တော်တို့ comment အောက်မှာနေပြီးမိထားလို့ရပါတယ်ကျွန်တော်အရှင်ရှိကိုစားပြီးကျွန်တော်တာပြီးရပါမယ်အားလုံး see you next time